မင်္ဂလာပါခင်ဗျာမလ15ရက်နေ့ကစားခဲ့တဲ့မန်ချက်စတာယူနိုက်တက်က အစွန်ဗီလာကို3-2နဲ့နိုင်ရတဲ့ပွဲစဉ်အတွက်အသေးစိတ်ပွဲပြီး3ချက်ကိုတင်ပြပေးလိုက်ပါတယ်ခင်ဗျာဒီပွဲမှာမိုင်ကယ်ကာရွက်ကလင်းတစ်3တွေကစားကွက်ကိုတောင်းခဲ့ပေမဲ့ခန်းစစ်ကနေတိုက်စစ်ကူးပြောင်းချိန်မှာကိုဘီမိုင်းနူးကိုအနှဲငယ်ရှစ်တက်ခိုင်းပြီးကက်စမဲရိုကိုစင်ကယ်ပိုင်းမို့အဖြစ်ထားခဲ့ပါတယ်ဒီပွဲမှာယူနိုက်တက်ဟာမစ်ပလော့ကွင်းလန်မှာစောက်ပိတ်တဲ့ပုံစံကိုပို့သုံးသွားတာပါဘောလုံးဆုံးချိုးသွားတဲ့အခါအတင်းလိုက်လူတာမျိုးတဲ့နောက်ကိုအမြန်ဆုပ်ပြီးခန်းစစ်စီးကိုပြန်တိဆောက်တာကိုပို့တွေ့ရပါတယ်။ဘီလာရဲ့ဒိုင်မန်တိုက်စစ်ကိုကြောက်တာကြောင့်အနေအများတဲ့ hybrid စီးကိုသိပ်မသုံးခဲ့ပါဘူး။ဒါပြင်ဒီပွဲရဲ့အလှည့်ပြောင်းကကွင်းလန်မှာနေစတင်ခဲ့တာပါ။မန်ဂါရီရဲ့နီးဗျူဟာကဘီလာရဲ့ကွင်းလန်လူတွေကိုဖိအားပေးပြီးအမားလုံးအောင်ဟန်တီးနိုင်ခဲ့ပါတယ်။သူတစ်ပြက်ဘရူနိုဖာနယ်လက်စ်ကပုံမှန်ထက်ပုံမှန်နဲ့ဆိုင်တဲ့နေရာကနေဘောလုံးဖြန့်ပေးခဲ့ပြီးဘီလာနောက်တန်းရဲ့လူကတ်တဲ့ပုံစံကိုဖျက်ဆီးနိုင်ခဲ့ပါတယ်။ကိုဖန်နေမှုနဲ့ကြင်ဟာသူ့ရဲ့နေရာယူမှုမှန်ကန်ခြင်းနဲ့ဘောလုံးပေးပို့မှုတိကျခြင်းကြောင့်ရရှိခဲ့တာဖြစ်ပါတယ်။ယူနိုက်တက်ဟာဒီပွဲမှာတော့ကက်စမဲရိုရဲ့အခွင့်အရေးကထောက်ငံမောကနေရရှိခဲ့တာပါ။ဒါဟာလေ့ကျင့်ဝင်ကအစီအစဉ်တွေလုပ်ဖြစ်လာတဲ့ဆိုတာကိုပြသနေပြီးကက်စမဲရိုနဲ့မကွိုင်းယာတို့လိုဝိုင်းကစားသမားတွေရဲ့အမြင့်ဘောအတာချက်ကိုကောင်းကောင်းအသုံးချနိုင်ခဲ့ပါတယ်။ဘရမကိုရခဲ့တဲ့ဖြစ်တဲ့မိုးကပုံမှန်ဝေးတိုင်ကိုကတ်တာမဟုတ်ပဲအနီးတိုင်ကိုကတ်နေပြီးကက်စမဲရိုကပြေးဝင်ခေါင်းတိုက်သွားတာပါ။ဒါဟာဆက်စပီကိုရဲ့ပြင်ဆင်မှုအားကောင်းတာကိုပြသနေပါတယ်။ပွဲကစားတဲ့90မိနစ်ဝန်းကျင်မှာ United ခန်းစစ်ကလူကတ်မှုမှားယွင်းမှုကြောင့် Ross Barkley ကိုခြေပကိုပေးခဲ့ရပါတယ်။ဒါဟာ United အတွက်သတိပေးခေါင်းလောင်းတန်ဖြစ်ခဲ့ပေမဲ့ပွဲကိုအရှုံးမပေးဘဲဒါပေမဲ့တိုက်စစ်ကနေတတိယကိုသွင်းယူနိုင်ခဲ့တာကအသိဉာဏ်စိတ်ဓာတ်ပိုင်းမှာကြောမှုကိုပြသရာရောက်ခဲ့ပါတယ်။ဂျိုယိုနဲ့မကွိုင်းယာတို့ရဲ့အတွက်ဖက်ကတော့အချိတ်ဆက်ပို့လို့နေသေးတာကိုတွေ့ခဲ့ရပါတယ်။ဘေဂျမင်ဆက်စကိုလူစားဝင်လာတာဟာဘီလာနောက်တန်းအတွက်တော့မရဲပါပဲပင်မနေတဲ့ဘီလာနောက်တန်းကိုသူ့ရဲ့အမြန်နှုံးနဲ့ခွန်အားကိုတုံပြီးထိုးပေါက်သွားတာကအဆုံးဖြတ်ကိုရရှိခဲ့ပါတယ်ဒီပြရဲ့လူစားလဲမှုဆွဲချက်ကဒီပွဲမှာ100ရာခိုင်နှုန်းမှန်ကန်ခဲ့ပါတယ်ဒီနိုင်ပွဲက United အတွက်နိုင်3မှတ်ရဝင်နေမှာကပဲချန်ပီယံလိဝင်ခွင့်အတွက်တိုက်ရိုက်ပြိုင်ပွဲဖြစ်တဲ့ Aston Villa ကိုလဲထိုးနိုင်ခဲ့တာကြောင့်6မှတ်တန်ပွဲလို့တော့ဆိုနိုင်ပါတယ်အသင်းလိုက်ကစားပုံတိုးတက်လာလို့အဓိကကစားသမားတွေပုံစံကောပြန်ရလာတာကရာသီသိမ်းပိုင်းအတွက်အားတက်စရာပါပဲကြည့်ရှုနားဆင်ပေးကြလို့ကျေးဇူးပါခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့တဒါ